တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့နှစ်ဆက်ပြီးမှကတော့ Horror Anime ဖြစ်တဲ့အနာသားရဲ့ Episode 5ပဲဖြစ်ပါတယ်ကိုဝီချီဆေးရုံကိုကြောက်တော့ရဲတွေကတူနာပြူမီဆွေတို့ရဲ့အလောင်းကိုဆစ်ဆင်းနေတာကိုတွေ့တော့လှမ်းသွားခဲ့တယ်ဆေးရုံကလူတွေကအသက်ငယ်ငယ်နဲ့အခုလိုဖြစ်သွားလို့စိတ်မကောင်းဖြစ်နေကြတယ် M Doctor စာမှုကိုအင်ကိုပြန်မျောပြတော့ဖျားရည်အန်အောစရာပဲတနေ့ကပဲမင်းရဲ့အခန်းကကောင်မလေးတော့တည်သွားသေးတယ်ဆိုဟုတ်တယ်ဖွာအေးဇပနာပွဲတွေကအကျန်းကိုဆင်းညစ်ဖို့ကောင်းတယ်အဖိုးဖြစ်သူကပြောတယ်နောက်နေ့အတန်းထဲမှာအတန်းပိုင်ဆရာရှူကြီးကထက်ခဲရူအမရဲ့တဲ့င်းဟာစိတ်မကောင်းစရာပဲဒါပေမဲ့အဆင်ပြေသွားမှာပါငါတို့အားလုံးအတူတူကြိုးစားကြမယ်ဆိုရင်ဒီခက်ခဲကြီးကိုကြော်ဖြတ်နိုင်မှာပါလို့ပြောနေတော့မီဆာကီပေါ်လာတာကိုခွေချီကတွေ့လိုက်ရတယ်အတန်းနားတော့မီဆာကီစီကိုသွားပြီးထက်ခဲရူရဲ့အမကမနေ့ကမတော်စမှုဖြစ်ပြီးဆုံးသွားပြီအဲ့ဒါကိုနင်သိလားအေးသိပြီးပြီစာသင်ငန်းထဲမှာတော့အကာဆာဝါနဲ့ကျောင်းသားတွေကတခုခုကိုတိုင်ပင်နေကြတယ်အနုပညာအချိန်မှာခွေချီတွေ့လွန်နေတော့မူချီကဆာမမီဂါမီနေမကောင်းဘူးထင်တယ်ဘာမှမဖြစ်တော့ပါဘူးကွာမင်းကစိတ်ဖို့နေတာလားအေးဆာကူရာကီနဲ့တခဲရူအမတို့ရဲ့ကိစ္စတွေဖြစ်ခဲ့တာဆိုတော့အဲ့ဒါတွေကပတ်သက်မှုရှိနေနိုင်လားမိုချီစဉ်းစားရကြက်သွားပြီးငါမသိဘူးကိုဝီချီလည်းစိတ်မရှိလို့အခန်းထဲကထွက်လာခဲ့တယ်။ကျောင်းစာကြီးတိုင်းမှာတော့ကျောင်းသားမှတ်တမ်းကိုကြည့်နေခြင်းနဲ့အမေဖြစ်သူရီဆူကိုရဲ့ပုံကိုတွေ့လိုက်ရတယ်။အဲ့မှာစာကြီးတိုင်းမိုချီပီကီကရောက်လာပြီးမိမေရဲ့ပုံကိုရှာလို့တွေ့လား။ဟုတ်သူကအခန်းသုံးမှာတက်ခဲ့တာလေလို့ပြောပြီးသူ့မိရဲ့ပုံကိုပြလိုက်တယ်။ရီဆူကိုလားဆရာကသူ့ကိုသိလား။အေးသိတယ်ရီဆူကိုကဆုံးသွားပြီလေဘယ်တော့ကဆုံးသွားတာလဲလွန်ခဲ့တဲ့15နှစ်ကကျွန်တော်ကမွေးပြီးပြင်းပြင်းထန်ထန်ဆုံးသွားတာအော်အဲ့လိုဖြစ်ခဲ့တာလားစကားပြောနေခြင်းနဲ့အကာဆာဝါရောက်လာပြီနင်းကိုရုံးခန်းထဲကိုလာဖို့ဆရာကပြောခိုင်းလိုက်တယ်တခါတည်းချူပြီးတောင်းပန်ထားမယ်နော်ဒီလိုလုံးမှဖြစ်မှာမို့လို့ငါတို့ကိုခွင့်လွှတ်ပေးပါအဲ့လိုပြောပြီးထွက်သွားတာကြောင့်လှန့်သွားခဲ့တယ်ရုံးခန်းထဲမှာမီဆူနိုတည်တဲ့ကိစ္စနဲ့ပတ်သက်ပြီးစုံစမ်းမှုရဲနှယောက်ရောက်နေခဲ့တယ်ရဲတွေကမင်းကတူနာပြုမီဆူနိုဆေးရုံမှာဆုံးသွားတာသိတယ်မလားဟုတ်ကဲ့ကျွန်တော်ကိုတန်တရားဝင်နေကြတာလားမဟုတ်ဘူးအခုကိစ္စကမတော်စဖြစ်တာဆိုတာငါတို့သိတယ်မနေ့ကသူနဲ့နေ့လယ်တနားရီလောက်မှာဖုန်းပြောခဲ့တာမလားနောက်ပြီးသူကခေါမိုးဘော်ကိုကြောက်နေတာကနေဓာတ်လေကားတဲ့ကိုဝင်သွားခဲ့တာမလားဟုတ်ပါတယ်ဒါနဲ့သူဘာလို့မတော်တဆဖြစ်ရတာလဲငါတို့လည်းစုံစမ်းနေတုန်းပဲကျိုးကိုထိတ်နဲ့ဆက်သီးတွေကခြောင်နေလို့ဓာတ်လေကားပြတ်ကျသွားတာကတော့သိကြတယ်အဲ့ဒီကြောင့်နဲ့ပတ်သက်ပြီးရဲတွေကပြောပြခဲ့တယ်အတန်းကိုပြန်ရောက်တော့အတန်းထဲကလူတွေပျောက်နေတာကိုတွေ့လိုက်ရတယ်။နိုင်ကိုချိလိုက်တော့နေ့လယ်3နာရီထိုးတော့မှဖြစ်ပြီးတောင်းတဲ့ပုံမှာအီရာနိုနဲ့အကာဆာဝါအီဇူမီဆိုပြီးရှင်းထားတာကိုတွေ့လိုက်ရတယ်။အဲ့ချိန်မှာပဲတမ်းမိုင်ဆရာကအခန်းအပေါက်ဝမှာရှင်းနေခဲ့ကမင်းကိုရဲတွေကမေးလို့ပြီးသွားပြီလား။ဟုတ်ပြီးသွားပါပြီ။အေးဒါဆိုဒီနေ့နားလိုက်တော့ဟိုလေအခန်းထဲကလူတွေကဘယ်ကိုရောက်သွားတာလဲ။အတန်းခေါင်းဆောင်အစ်ကိုရွေးထားတယ်။ခေါင်းဆောင်အစ်ကအကာဆာဝါပဲ။ခုနကမိကုံးကိုထတ်မေးတော့အတန်းစည်းကမ်းတွေကိုအမြဲတမ်းလိုက်နာပေးပါသဘောပေါက်လားလို့ပြောပြီးထွက်သွားခဲ့တယ်။ကိုကြီးချီလဲမီဆာကီရဲ့ဇပွဲမှာစာတချို့ရေးထားတာကိုတွေ့လိုက်ရပြီးတေချာကြည့်လိုက်တော့လူတွေကဘသူလဲလို့ရေးထားတာဖြစ်နေခဲ့တယ်။ကျောင်းဆင်းတော့မူချီဆူကီနဲ့ထာကာပါရာရှီတို့ကိုခေါ်ပြီးအိမ်ကိုပြန်လာရင်းနဲ့လမ်းမှာနေလေတုံးကအတန်းထဲကလူတွေကဘယောက်သွားကြတာလဲ။ကိစ္စတချို့ကိုတံပြင်ဖို့အတွက်အစီဝေခန်းကိုရောက်နေကြတာလို့မူချီကပြန်ပြောတယ်။မင်းတီကိုရောက်လာခနဲ့ကကျောင်းမှာထူးဆန်းတာတွေဇာတ်လိုက်ဖြစ်လာတယ်နော်။မင်းသိရင်ဘာတွေဖြစ်နေတာလဲဆိုတာပြောပြပါလားမူချီ။ Sorry ပဲငါပြောလို့မရဘူး။မစကင်စစ်ပြက်စရာကိစ္စတွေမင်းကြုံလာရလိမ့်မယ်ကိုကြီးချီ။မေဖာကိုဆိုလိုတာလေကြုံလာရမယ့်ကိစ္စတွေကိုမင်းမကြင်ရင်တော့လက်ခံပေးပါတောင်းဆိုပါတယ်လို့ပြောတော့ကိုဝီချီလည်းစိတ်ညစ်နေခဲ့ပြီးတန်းလူစင်းကိုပဲတောင်းလိုက်တယ်တာကာပရာရှိကအကာစာဝါရဲ့ပြဿနာဖြစ်ရှင်းပုံတွေကိုမဆက်ချောင်းပြောပြီးမင်းသိချင်တာတွေရှိရင်ငါ့ကိုမေးလို့ရတယ်ငါသိသိမျှပြောပြပေးမယ်ကောင်းပြီမီဆာကီမိန်ကတကယ်ရှိလားမီဆာကီမိန်ကရုတ်တရက်တာကာပရာရှိကရှင်ဘက်အောင်လာပြီးလဲကျသွားခဲ့တယ်တာကာပရာရှိတာကာပရာရှိမူချီကခေါ်နေခဲ့ကကိုဝီချီလည်းကြောက်နေခဲ့တယ်ကျောင်းလေးကမှာဆ iam မီကာမီကိုတွေ့တော့နှုတ်ဆက်ပြီးမမြင်ချင်အောင်ဆောင်သွားတာကြောင့်အံ့ဩနေတယ်။အတန်းထဲမှာအတန်းကောင်းဆောင်တွေကလူစင်းကိုစစ်နေကြတယ်။ကိုဝီချီကရှေ့ခုံကလူကိုတာကြည့်ဒီမနက်ဘာတွေဖြစ်နေတာလဲလို့မေးပေမဲ့အဖက်မလုပ်ပဲနေတယ်။အတန်းမိုင်ဆရာရောက်လာပြီးငါတို့ကိုခွဲခွာသွားတဲ့တက်ကာပရာရှီရဲ့ဝိညာဉ်အတွက်စူတောင်းပေးလိုက်ကြရအောင်။ငြိမ်းချမ်းစွာနားယူနိုင်ပါစေ။ငါတို့အားလုံးအတူတူခက်ခဲတဲ့အချိန်တွေကိုကြော်ဖြတ်ကြမယ်။အဓိကကအတန်းရဲ့စီကန်းလေးကိုလိုက်နာဖို့ပဲဆ iam မီကာမီကလည်းအတန်းနိုင်ဆုံးစူးစမ်းပြီးငါတို့နဲ့ပူးပေါင်းမယ်လို့သဘောတူခဲ့တယ်။အားလုံးနားလည်ကြလား။အဲနောက်မှာတော့အတန်းထဲကလူတွေကကိုဝီချီကိုမမြင်ချင်ဆောင်နေတာကြောင့်ဆောင်ရမ်းတင်းသွားပြီးအခန်းပြင်ကိုထွက်သွားခဲ့တယ်။လေကားမှာတက္ကစီကိုတွေးတော့လှမ်းခေါ်ပြီးမှရှောင်ထွက်သွားပြန်တယ်။ဆရာစာသင်နေတော့ကိုဝီချီကထထသွားပြီးသူတို့ပြောတဲ့စိတ်ပျက်စရာကိစ္စဆိုတာဒါပဲဖြစ်ရမယ်လို့တွေးနေခဲ့တယ်။ကျောင်းဆင်းတော့ပစ္စည်းတွေကိုသိမ်းနေတော့ခုံထဲမှာစာရွက်တွေကျလာခဲ့တယ်။ကျောင်းကအပြန်မှာအယုတ်ဆိုင်ကိုထပ်သွားခဲ့တယ်။အောက်ထပ်ကိုဆင်းပြီးမီဆာကီနဲ့တွေ့တော့ကျောင်းကရလာတဲ့စာရွက်ကိုပြတယ်။စာရွက်မှာတောင်းပန်ပါတယ်မီဆာကီကိုရှင်းပြလိုက်ပါ။မိုချီဆူကီလို့ရေးထားတယ်။ကြည့်လိုက်တော့အတန်းရဲ့လူစင်းဖြစ်ပြီးမီဆာကီရဲ့နာမည်ကိုဖျက်ထားတယ်။နင်တန်းလူစင်းကိုကြားလာတာလားဘာဆက်လုံးမလဲကိုကြီးချီတက်ကပရာရှီဆုံးသွားတာကြားပြီးပြီလားနှလုံးရောဂါထပ်ပေါက်သွားတာလေမီဆာကီကဇွန်လရဲ့ဒုတိယမြောက်သိဆုံးမှုဟာယောဂါကြောင့်ပေါ့အေးငါဒီနေ့ကျောင်းကိုသွားတော့လေတခါလုံးကငါ့ကိုဝိညာဉ်တကောင်လို့ဆက်ဆံကြတယ်ဒါဆိုရင်တို့တို့လုံးမယ်လို့ဆုံးဖြတ်လိုက်ကြပြီပဲအဲ့ဒါဆိုရင်နေနဲ့ငါနဲ့ကဘွားချင်းတူသွားပြီလို့ဆိုလိုတာလားဟုတ်တယ်ကိုကြီးချီလည်းစိတ်လေသွားတယ်ဝိညာဉ်တကောင်လို့ဖြစ်ခွင့်ရတာဘယ်လိုခံစားရလဲတိတ်တော့မမိုက်ဘူးဒါပေမဲ့စိတ်ထဲတော့ပေါက်ပါသွားတယ်ဟုတ်လားကိုကြီးချီနောက်ဆုံးတော့နေနေကြရှိတာပဲမီဆာကီအဲ့နောက်မှာမီဆာကီကအပေါ်တက်ကိုခေါ်သွားခဲ့တယ်။အပေါ်ထက်မှာမီဆာကီကအေးနှဘူးဆွဲလာပြီးတယောက်တဘူးကစ်လိုက်ကနင်မေကုန်းနဲ့မမေးတော့ပါလားကိုကြီးချီ။နင်ကမေကုန်းနဲ့မေးတာမကြိုက်ဘူးထင်လို့။ကြိုက်တော့မကြိုက်ဘူး။ဒါပေမဲ့ဒီနေ့တည့်ရတော့ချွန်းချက်ထားပေးမယ်။အဲ့ဒါဆိုရင်မေးမယ်။
Misaki May, Nenge Shidemala, Ninga got the yellow tenidala, Eli Tinsenziabe, Akunga got Ludaria Besuraco Shomimala, a candle madonga had Gemashia Ludiole, Ningo Betting Asabi, Elusaru Jarale, Miladia Nigabe, Temacha de Bubo, and I got an ancient amhobula. Tane, Turuka Palolo Lucharale, eh? Misaki Danga Ludis Samuel Abino Nema, Ludi Moody Pramon Sapjalare, Lusati Bisuran at the Laku deo, a candle nepatate, Mida Sutting at Geniga Sarai de Rabe, Nimbiopiani, Ekisa Surajiga Pale. Araga, a tenega luida diaponida cupiora, Matubunida leha, Matibu, Ponida Ludiago Pulesura go Shalomaya cabu, Tango need the chassis and Harada, Mata Colunidago, Trudis Sabi three Tamila Gede, Changa Matanigo Piamatibula, Piancipi, Pamamatubu, Lucien of Matanio Alon Pianibi, Conconga Amiena Lunide, Tiaga Lacamimi, Pinkeda laha, Piangada Lubiora, Sing a Tulu Pianida, Luria Manianu Yobo. Eh? So June, Conconbura Nebe, Luriga Paluti Yadale, Aradong Alematibu, Alubeti Gonjara, Piro Pony and Luca, Tibida Ludia Lulabi Pony Dali, El Lubu Gatayela, Pala, Eri Lubu Gatelo Muda Maholabu, Luria Kanago Dimashinida, A Chadu in a Quetabura Cate, Truriga, Trugo Drotini Bisurago Matijabu, Trusura Capaturi Lamisagi, Gine Tematidua Lurigo Biora, Anacale and Atenago Piorano, Luncare and a Satani Kisaga, a Candongo, Luderi Jola and Pico de Lupiaduare, and now by Luderiha, Tango Sabila de Chare. Now by a canto one Ludia is a right lacere. Don't care a send a lama deep nagojin sign and Nico Shadu Kedeli. Anaga, Ponida Ludia to a tail shop in at Nine, Tondadia Gomashida Luda Water and Nilambe. And Nine at Tanga Lucing of Maulun and Kere Epi, Ludia Gule, and then Masabi Chedan and Gajarabe. A sonny should be head saluting at Geno Alum or two by two ten shibare.